ဒေယမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏဟုဆိုအပ်သောယရဏမြတ်၃ပါးဆရာသမားတို့အားတထာယွကျိုးလက်ဆုံးမိုး၍ရှိခိုးပူဇော်ပူမြော်မှန်လျော့ဘရောကြတဲ့ယရဏတရားပဏာမပုဒုကံစေနာပေါင်းကောင်းမှုတို့ကြောင့်မကောင်းသောအနိစ္စဗလဗေဒံယမအနရခန္တိဆိုရင်ခန္တိကြောင့်ခန္တိကင်းငိမ့်ပြကိုမိတကာလတရာတိလဒုဒ္ဒါစာကပညာဟိတိဟောတ္တပါတိဟုသောသူတော်ကောင်းတရားတို့ကိုဘဝမချကြိုးစားမယုတ်ဝမ်းမြအားထုတ်နိုင်လွယ်ကြသည်ဖြစ်ကြပါစေ1385ခုဝါခေါလကွယ်နေဘေကုမြို့ဥဒ္ဓမြို့တဲ့ချမ်းမြေရိပ်မြန်ကြောင်းတဲ့အတွင်း၌ဥပုသ်တရင်သီလကျင့်သုံးခံယူစောင့်တည်ရန်ရောက်ရှိလာကြကုန်သောဥပုသ်တရင်သီပေါင်းသူတော်ကောင်းတို့အာဓမ္မဒါနအမတဒါနအနေအချင်းပေးလူဟောကြားအပ်သည်ရိစုမာလာဒေဝီဝတ္ထုဓမ္မကထာတိတနာ ရေစုမာလာဒေဝီဝိတုဓမ္မကထာဒေသနာတော်ကိုမြမမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကအမှားစုတောင်းမကောင်းသံတရာတဲ့။ဗာတရားတဲ့လေ။အမှားစုတောင်းမကောင်းသံတရာလို့အမည်ပေးထားတဲ့ဓမ္မကထာဒေသနာ။ဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုရောသေးစွာလက်အုပ်ချီမိုးချီခိုး၍ဓမ္
ဘုရားရဲ့ဂုဏ်တွေကိုအာယုံပြုနေပါဘုရားကဓမ္မဒနာပလင်ထာနာကနေပြီးတော့ဘုရားရှင်ကိုယ်တော်များအားခြေကျိုးကိုရဘူးသောအတ္တနမကာရဘုရားရှင်ကိုဖြင့်ဘုရားရှင်ကိုဘူးသောရွေ့ဓမ္မသဘင်စတင်ဘုညာယအောင်ဥရေတိဓာနီလောကင်ညုစံဒီမာဓမ္မတိရဟု ဘာဝတိအိမေသံဒုဓမ္မရံတိဓာတုစုဓာနိဣဒာနိဖယာနိဟုသောယရဏစံယုံကြောင့်တရပအလုံးတော်ပြပြစံစုံတင်၍ဇွန်ကုန်ပင်ယမေယခုကာလသမယနိုင်ဓမ္မတိရဟု ชวยเมียอายองเนลายองด้วยด้วยลายองโดยแท้กระเดกระมกอวินจีปะล้วยอเลติตะลาพยาพยาปวาไหนทะจึงกบาตะลวามะยะระนาเตยานิหุโซยาวาแลชื่อหมู่บาเวทะโดลอกินญูลุอะจองเนนะจองเนเปมะจองด้วยเน ชีหิระญะมิมิยายาอะแท้มะเจเมชินเบระญะละตินทาตะเตโลไผ่ชาเวมันตะเวญุฑาชวยญาณโนภิเอกันติเมนโนมุวาเวทะโตสันติมาตะระวาโลมาตาทรงไถทรงชื่อด้วยไสตะลงญาตอดาโล ခန္ဓာမပေါ်လာလည်းရင်တမြောကမနေလေးရသည်စံဝေပွင့်ပုံတွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဥရေတိအမိုက်ကိုပဲခွာရှောင်းအမောင်းကိုပြခွင့်၍အလင်းတတကြီးကြီးနှင့်ဘုဥရိတောင်းတိန်စီမှာမြယောင်ကြီးတပိပိနှင့်တရရိပ်ပေါ်ထွန်းတော်မူခဲ့လေပြီစံဒီမှာ လေးရောလှည့်ရ၍လေးရကိုမြန်တော်မူဒီတခုမြန်နန်းနှင့်လာစံရနာဖြစ်တော်မူပါ၏သောဖရာရှင်ကိုယ်တော်မြတ်ကြီးဖရာတွင်ပွင့်ပြင်ဘူး
อเสมุกะอมุกัจจะตะเพียงพุทธะชื่อโดเรโกพุทธะด้วยชုံเนอ๋อเยอุเสยเอญญะเสนัยนี้เอวะบายผิดတော်มุโดอเสมญะนี้ดิธาจุจุชื่อๆโดบารมีตะวะอนิดาสอด้วยญาณตบวรณะไคญะตะเพียงธรรมดาอไดเจ้ามาสวามีญะอกุโดอีเมนันจุ ရှင်းဘဝတရားဤတို့ကြောင့်အေးအမြာကိုသာကြိုက်၍နေကြကုန်သောထိုသောမြတ်စွာတတဝါအနန္တမန္တမြတို့ကိုဓမ္မရံဒီဟိကုန်သောညောင်းချောက်ဆုံးဤဘုံသောကြောင့်ခံတရားတော်ဒီဟုသောမြတ်ရောင်ဤပန်းတော်ဖြင့် ပါပါစေတိပါရမီဒိဋ္ဌမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နာမတာမြေမှာချမ်းသာစေမောင်ကျွေးမတန်းရအောင်ရောင်ဝေစံတကြီးကြီးတလီလီပပါဝင်းရွယ်ထောလင်းတော်မူလဲပါကဘာမောင်မသိမြယောင်ကြီးညွန်ဘုရုဖြင့်အထူးကျက်တည်းရေမဆုံးနိုင်သည် ชวนบ้องไกรกุรอเมญจีพะยาสาธุสาธุสาธุเมตตาผู้สบายเลยเดี๋ยวสวยเนี่ยเมตตาปลุกไล่จะอย่าเอาอารมณ์ไล่สุบาสัจจาวะลาอนันตานาย โลกังไตตัตตวาฤโลกังไตตัตตวาฤโกมาตันตังภูวังสวยเตโกมาตันตังภูวังสวยเตโกสิงเยเลจินวาสิโกสิงเยเลจินวาสิเอตันตัญญังคะไตโตเอตันตัญญังคะไตโตชาวนาไตโลใหญ่มาสิ สัยมาตันตังภูวังสวยเตสัยมาตันตังภูวังสวยเตสัยเสยเยเลกินมาสิสัยเสยเยเลกินมาสิเสยเยกงคันนิพพานังสัยเยกงคันนิพพานังสัมญานัยมาสิ ဘုရားဟောကြားမေတ္တာထားဘုရားဟောကြားမေတ္တာထားသွားတဲ့တံပါပေသွားတဲ့တံပါပေစัจ္ဇဝလာအနန္ဒနိုင်စัจ္ဇဝလာအနန္ဒနိုင်လုံးလုံးခန္သိနဗျမတွင်လုံးလုံးခန္သိနဗျမတွင်ကိုမတန်တန်ဘူပံဆွဲတဲ့ ကိုယ်စင်ရဲ့လည်းกินပါစေကိုယ်စင်ရဲ့လည်းกินပါစေမေအတန်တန်ရံခသိမ့်တို့ကိုယ်စင်ရဲ့လည်းกินပါစေကြောင်းသာတိတ်လို့ငြိမ်ပါစေကြောင်းသာတိတ်လို့ငြိမ်ပါစေစိတ်မှာတန်တန်ဘူပံဆွဲတဲ့စိတ်မှာတန်တန်ဘူပံဆွဲတဲ့စိတ်စင်ရဲ့လည်းกินပါစေ ရှင်ရေကုန်ခန်းနိဗ္ဗာန်ရှင်ရေကုန်ခန်းနိဗ္ဗာန်သံမြန်နိုင်ပါစေသံမြန်နိုင်ပါစေအေဒါကဘုရားဟောကြားမေတ္တာထားဘုရားဟောကြားမေတ္တာထားဝါရေတံပါပေ သဗ္ဗေတိယောဝုဝဇ္ဇန္တုသောကောရောဂောဝိနာတတုမာတေဘုံတောတရာယသုခိတိသာယူကောဘဝသဗ္ဗေတိယောအလုံးစုံသောဘေဥပယောဂအန္တရေဟုသမျှပေါင်းတို့သည်ဝေဝေဇန္တုရှောင်လွဲပြောင်းပြကြပါစေကုန်သောကောစသောကတရားသည်၎င်းရောကောစကအနာယောဂသည်၎င်းဝိနာတတုပြောင်းပြပါစေ အန္တရာယအန္တရေပေါင်းတို့သည်မာဘုံတို့မကြမရောက်ကြပါစေ
ดุขิทุกขิตังก็ใสณพยาจังมาจังดาวังดาจะกุณีภิ Meta adita, meta patanamia, you video, dinidama, the vimo pushinga, satimido, quemare, la okaliri, outsata. Koyeshe tainai met idia bogu. Bimbiao tai, mido, veda, dini, home, deyaga, amasu, dauma, count, and the rade, mateya valley. Su dauma, lo, doka, yawware. အမျိုးသမီးလေးတရားရဲ့အကြောင်းအရာကိုဒီနေ့ဘုန်းကြီးတို့ဘုရားဘာသာသူတော်စင်လေးဒီတရားလေးနာပြီးတော့တို့ဘာတွေလိုက်နာတဲ့နဲ့ဘာတွေရှောင်တဲ့နဲ့ဆိုတာသိရအောင်လို့ဘုရားဘာသာလူမျိုးဆိုတာဘေးတဲ့ဆုတောင်းတတ်တယ်ဆုမတောင်းဘူးလားဆုတောင်းတယ်တဲ့နောက်တစ်ခုကဆုပေးတယ်တဲ့ဘာပေးတယ်တဲ့ ဆုတောင်းတယ်ဆုပေးတယ်ဘယ်သူကတောင်းလဲလူရင်တဲ့လူကတောင်းတယ်ဘယ်သူကပေးလဲအဲ့ဒီအကြောခံရတဲ့ပုဂ္ဂိုလ်ကပေးတယ်အဲ့တော့ဒီနေ့ဆုတောင်းဆုယူနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ကဘာပေါ်မှာဗုဒ္ဓဘာသာတမျိုးတည်းဆုတောင်းဆုယူဟာလौတာမဟုတ်ဘူးဘုရားတိုင်အခြားခြားသောခရစ်ယာန်တို့အစ္စလာမ်တို့ဟိန္ဒူတို့ ဒီဘာသာတွေကလည်းသူတို့ဘာသာအလျောက်ဆူတောင်းနေတဲ့ဆူယူတဲ့ခရစ်ယာန်ဘာသာဝင်တယောက်သေသွားရင်ဘုရားကျောင်းထဲကိုအဲ့ဒီအလောင်းကြီးယူသွားတယ်အဲ့ဒီအလောင်းကြီးယူသွားပြီးတော့အဲ့ဒီဘုရားကျောင်းထဲမှာအဲ့ဒီအလောင်းကြီးချပြီးတဲ့အခါကျတော့အဲ့ဒီမှာခရစ်ယာန်သင်းအုပ်ဆရာကြီးတွေ ไอ้เสียยี้တွေကဘာလို့လဲပြေးတိုင်တမန်ကျမ်းသားတွေဖတ်ပြီးတော့ဆူတောင်းပေးတယ်ဘာလို့ပေးလဲသာမန်ပါဗျာဒီသေသွားတဲ့ခရစ်တော်ခေါ်ယူခြင်းခံရတဲ့ဒီပုဂ္ဂိုလ်ရဲ့ဝိညာဉ်ဟာကောင်းငင်ဝဝသွားပါစေဖခင်သခင်နဲ့တွေ့ပါစေဆိုပြီးတော့တို့တို့ဒီလိုယူဝါဒဆူတောင်းပေးလိုက်တာတဲ့ဆူတောင်းဝတ်ပြုဝဲဆိုပြီးတော့တခါတခါသတင်းစာတွေမှာပါတယ် นายเจี๋ยจ่อญาเดผัดลุษิเอเบเฉยมาတော့ဖြင့်เบเจ้ามาเบพระยาชิโกเจ้ามาสุตองวุบอยู่ပြီးတော့มาเบตုတ်ตันကိုပို့ဆောင်သိ้นอยู่ပါမယ်ဆိုပြီးတော့ဒီလိုအခြားခြားဘာသာဝင်တွေมาလည်းပဲสุပေးတယ်တဲ့สุตองတယ်တဲ့ဒါဗုဒ္ဓဘာသာมาတွေမဟုတ်အခြားခြားဘာသာတွေมาလည်းရှိတယ်အဲ့တော့ဘုန်းကြီးတို့ဗုဒ္ဓသာသနာတော်ရှုတောင်းကနေပြီးတော့ ဒီสุเป้ดาสุตองดาจี้แม่ซอยเป้ได้สุโซดาตุเมียตองเมโลไม่อยากูเด้สุโซดาตุเมียตองเมโลอยากล่ะไม่อยากครับโกไรตองอยู่ยะมาบาโลวะมาเลยไม่อยากครับเอ้อล่ะมัธาเปตัตติสุโซดาตุเมียตองเมโลไม่อยากูโกโลจินเนี่ยสุกูบดุเว้ตองอยู่อ่ะโกไรแม้ตองอยู่ยะแม้เด้ အသက်စိတ်ခါကြီးမားတဲ့မိဘတွေဆရာသမားတွေတန်ဃာတော်တွေဩတရင်ဝါလာကျွတ်တို့ဝါဇုံဦးတို့ဝါဝင်ဝါတွေ့ပေးတတ်ရသွားပြီးတော့အဲ့ဒီတန်ကြီးတဲ့ပုဂ္ဂိုလ်တွေမိဘဆရာသမားတွေကိုမကြော့ဘူးလားကြော့တယ်တဲ့ကြော့တဲ့ခါကျတော့အဲ့ဒီအကြော့ခန်းတဲ့ပုဂ္ဂိုလ်တွေကအဲပေးလိုက်တာဘုရားတိုင်ဘုန်းကြီးပါတဲ့တက်ရှိပါသေးအနာကင်းပါသေး อันเนี่ยนี่เกมาดีนาမျိုးကိုယ်စက်ချက်ဝါကเกมาดีဒီလင်ဒီမရအိုအောင်ပေါင်းရအိုအောင်မင်းအောင်ပေါင်းရပါစေစုမပေးဘူးလားပေးပါဗျာအဲ့တော့သူတို့စုတွေတတိကြီးပေးတဲ့ခါကျတော့အောက်ကသွားကတော့တဲ့သူကစုပေးလဲဆုံးလဲဆုံးတော့ပေးတတ်ရပါပြောလဲပေးတယ်ပါဗျာကဲပေးတဲ့စုနဲ့ပေးပါစေမပြောဘူးလား အဲ့အဲ့ဒီတော့ဘေးသားရေစုဆိုတာအဲ့ဒီလိုပေးလို့မရဘူးစုဆိုတာအဲ့လိုပေးလို့မရဘူးအဲ့ဒါမြင်ရင်ဖေယား
Tapi kalau tuan biro, amiru biro, tadi juga urut tuan biro kerana ni dah. Tuh bauji bade, tadi bade nak yang bade kau nyusah dana biro rumade. Era balu ni dah rosoi supera mau biaya era meda pura balu dah le. Era le macam apa? Era supera ni dah mau, era meda pura ni dah. Era balu ni dah. Supera sura tuah bauji bade sura bauji bade lah. Tu ada siapa di dua orang kau ada siapa malah di lini mea awam mea bawa bade lupa orang kau biar dah awam mea bawa yang ya lah, mau bawa yang boleh ada dengan yang ini mei mati dua orang yau jah di dua orang siu lah, sejauh mana yang mesti saya lu kau biar dua jalan kau jah kau jah dari kau siu lah, eh dah tu tu sudah tu biar supi bawa malah, mami biar bade lu air dong apa biar supi biar bade lu biar ke dah rumah solo. Mesti buntung nanti membiawara. Hei, tuan lepiri tahu. Si suka si lepiri lo nak tahu ni awak ni. Lepiri saja lo. Mesti suka si dia. Lepiri sune terlalu tawaji dia. Baiklah apa yang dah. Membiawula. Terlalu lawaji dia bukan. Lepiri sune biawara tu. Lepiri sune terlalu tawaji biawara baru ibiar. Ada apa yang dah mata apa. Tiada salah supir yang sudah dunia perlu melayu. Ada supir ni ramu meta pun belai dah, babu belai dah le. Saya sudah mabura bata, lumio ma, suha londauna, mabura bata, lumio ma, suha londauna, bata jale. Chong Dabe Dibwe Jounika Gata Jale Chong Dabe Dibwe Jounika Krishan Diyo Dido Krito Khayujin Khayare Krito Ma Ibyore Bhari Yira Yira Bhyitai Phaya Jounne Yudwa Bhiro Dibu Goye Vainyin Kao Ngimo Go Dwa Bhase Phaya Dakhine Dwi Bhase Dere Khama Vipyu Su Daungwere Krishan Vadama Shire Solai Suso Dima Chong Dainda Bekha Mabjiva Suso Dima Daundainda Bekha Mabjiva Dumya Daungbe Balowe Piyye Mamyema Dumya Daungbe Balowe Piyye Mamyema Diromita De Susura Yo Elo Sobiro Pelu yang ada yang wujud mew, mahu hule. Tapi yang sudah ni sudah belule, sudah ni sudah belule. Kudo kamu lupi jane, jangan tahu mah. Tola mana kalo kudo kamu lupi jane, biar dari adi pulau de kudo ye ajodaya. Namio maba kudo ne kudo ajodaya. Banamyo le. Dengan lu yara kudu. Eri dengan lu re kudu ye. Acutia sura yadalam ya ula. E eri ro eri pilu thare kudu ne kudu ye. Acutia bo. Say ne. Ayo mubiu biro shise. Dama molo shi ne ve bidae. Nauka ne biro yusho biro shise. Kupshi chena ko ya jena yao chena go. Tau ne so de zagago su tau ne lo kore. Shilabong bhaiya wama. Yau dwa. Oh, joji se kwenu ra. Mishibla bhaiya dae. Tane gundin din la inga bodohu. I joji se kwenu ma. Phaya ye dwa dwa ta peja. Ye dwa dwa ta peja. Ko jodain ko mwene ma. Pedin siya la ho lai de ye de si dwa lure. Ye kwe li kapi do phaya lao. Lao ne ye ne puzo. Budo le kaya roh biji dae erima sah ni le, unai bandu le kaji ka, jadi muni tadami ike tu jiluar ya jiluar, jodih jemaat kan memang le biawade, bunyi bade nak ke mana dasi bade,
อาบ้องอายกองๆเนี่ยบะยิดได้บะโลเป็นสุริตองนี้นี่ว่าดอแล้วเวยีตะเปนี่ราก็สุตองนี่ราก็นิพพานโซลွယ်นี่ลွယ်ล่ะไม่ลွယ်อูล่ะลွယ်ครับสุโซราตุเนี่ยตองไปโลยาดาล่ะโกไรตองอ่ะมาล่ะครับเอ้อดิมาบะยิดได้จี้ไล่ซ้ํามาสุโซราโกชื่อดาก็ไม่ตองอูล่ะตองญาเด้เด้บะดูฤตองเลยพะยาลองโนโต ทีทีอ่ะยะหันนายอกยะยะหันนาเมยมาจีนี่เอตตาตาวะกะมหาตาวะกะจีนี่ตรุเล่เวปะยิตะติสุตองเกยะบะลุกะจะตะเล่เอสุตองเกยะเดปะยิตะติเอ้อดิมายะตอเตยะอะรุตมะเตยนาอะรุตรุเล่ปารมีชื่ออ่ะกาละเดมาพะยาเดเนี่ยตุ้ยเดคามาโลยินเนี่ยสุโซราตรุเล่ตองมูเด โดดต่อหมายมาล่ะพระเยซูตองมียินตองเดสุเนตันอองสุตองมียินบาเดรอะลุโลยะเมเด้บาโลยะเมเด้เลยเอสุตองมียินตองเนสุเนตันอองลุโลยะเมบาสุตองยินเลยพระเยซูตองยินเนยะเดตองพระเยซูตองยินเนตองพระเยซูตองมียินพระเยซูตะเยบะลောက်จาอองလောက်ရမှာတော့ဆိုရင်လေးအသိဉာဏ်ကဘာတသိဦးနဲ့နဲ့နုံနုံကဘာတွေမဟုတ်ဘူးလေးအသိဉာဏ်ကဘာတသိတိုင်အောင်ဘာလို့ရမလဲဖရားနဲ့တန်တဲ့အလုပ်တွေလောက်ရမလားမလောက်ရဘူးလားလောက်ရမယ်တဲ့သားတွေစွန့်ရမယ်မရစွန့်ရမယ်စီးပွားဥစ္စာတွေစွန့်ရမယ်ကိုလေးလက်တွေခြေတွေအဖြတ်ခံရမယ်မျက်လုံးတွေဖောက်တော့ပြီးတော့လှူရမယ်ဟောအမြတ်တို့တွေဆောင်ရရမယ် တောင်းမိပြီဆိုရင်ဘုရားရဲ့စုနဲ့တန်တဲ့အလုပ်ဆိုတာရှိသလားမရှိဘူးလားဘုရားဆုတောင်းမိရင်ဘယ်ရှာတော်ကြီးကတော့ဘုရားစုပန်နာတာလေဘယ်ပုဂ္ဂိုလ်ကတော့ဘုရားစုပန်နာတာလေဘယ်ဘိုးတော်ကတော့ဘုရားစုပန်နာတာလေသို့ဒီလိုပြောကြတယ်အဲ့တော့စုပန်တယ်ဆိုတာဘုရားရဲ့ပန်နာကလွယ်တယ်အဲ့ဒီပန်တဲ့စုနဲ့တောင်းတဲ့စုနဲ့လိုက်အောင် အလုံးဆိုတာလုတ်ဖို့ခက်တယ်ဘုရားစုပန်တယ်ဟုတ်တယ်ပန်တဲ့စုနဲ့တောင်းအလုံးလုံးရမယ်အဲ့တော့အနှိမ့်ဆုံး၄သင်္ချင်းနဲ့ကဘာတသိန်း၈သင်္ချင်းနဲ့ကဘာတသိန်း၁၆အသင်္ချင်းနဲ့ကဘာတသိန်းပါရမီရှိမှအဲ့ကသာဝကရဲ့ရှင်သာရိပုတ္တရာရှင်မောဂ္ဂလံမကြဘူးလားဘုရားတိုင်အဲအဲ့ဒီပုဂ္ဂိုလ်တွေကလည်းပဲဘုရားတိုင်ဘာလို့ရုံဆိုရင် အဲ့ကမှာတာဝကစုကိုတောင်းမိရင်အဲ့ဒီစုနဲ့တန်းတဲ့အလုပ်တွေကိုဘယ်လောက်လုပ်ရလဲတသိန်းချင်းတဲ့ကဘာတသိန်းတသိန်းချင်းတဲ့ကဘာတသိန်းထိအောင်လုပ်ရတယ်ဒါအဲ့ကတာဝကယိုးယိုးတာဝကဘယ်လောက်ဖြစ်ရလဲကဘာတသိန်းယိုးယိုးတာဝကကဘယ်လောက်လဲအာနန္ဒာတို့ရတောတရားတို့ဓမ္မဒိဋ္ဌာတို့ပရာစာကြီးတို့ဒါယိုးယိုးတာဝကခေါ်တယ်ဒါပဂတိတာဝက ယိုယိုတာဝကဥရှင်သာရိပုတ္တရာရှင်မောဂ္ဂလမဟာတာဝကတို့ကတသင်းရှင်ပိုးတဲ့တသင်းရှင်နဲ့ကဘာတသိန်းလောက်ရတယ်အဲ့တော့ဘုရင်သားတွေမြတ်စွာဘုရားကဆက်လို့တာဝကအသိသိတွေကစုမတောင်းငယ်ဘူးလားတဲ့တောင်းငယ်တယ်အဲ့တော့စုနဲ့တန်တဲ့အလုပ်တွေကိုလုပ်တော်မူကြတယ်ဒါကြောင့်မို့လို့ယဟနာဖြစ်သွားတဲ့ယဟနာထေကြီးထေဟာတွေကဘုရင်သားရဲ့ ยะหานาဖြစ်သွားတဲ့ချိန်ကာလမှာတို့ရဲ့ဘဝဇာလံကိုမှတ်တမ်းသိပြီးတော့ပြန်ဟောခဲ့တာတွေရှိတယ်တဲ့အဲ့ဒါစုပန်တဲ့စုတောင်းတဲ့ဆိုတာဘုရားတိုင်ရလို့တဲ့စိတ်ဖြစ်ခြင်းတဲ့စိတ်ဘာဖြစ်ခြင်းလဲယဟနာဖြစ်ခြင်းတဲ့ယဟနာတော့ယိုးယိုးယဟနာလာမဟုတ်ဘူးမဟာတာဝကဖြစ်ခြင်းတဲ့ပဂတိတာဝကဖြစ်ခြင်းတဲ့အဲ့တော့ဘုရားတိုင်ရလို့စိတ်ဖြစ်လို့တဲ့စိတ်ကို မွေးမြူတာကိုဆုတောင်းတာတဲ့ပါဠိလိုပဋ္ဌနာပါဠိလိုဘယ်လိုခေါ်လဲဆုတောင်းတာကိုပါဠိလိုခေါ်တာကပဋ္ဌနာတဲ့အဲ့ဒါဆုတောင်းတာအဲ့တော့ရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလံတို့လည်းဗမာတောင်းခဲ့တယ်အနောမဓာတိမြတ်စွာဘုရားရှင်ကိုတော့မြတ်လက်ထဲတော်မှာရှင်သာရိပုတ္တရာကတာတရာလူလင်ရှင်မောဂ္ဂလံကတိတိဝဒနာတထေသာ ဟုတ်အဲ့ဒီဘဝကသာသူတို့လူရင်တဲ့စုကိုတောင်းခဲ့ကြတယ်နှစ်ပါးလုံးလည်းဝဲရံလက်ရံရံဖြစ်ပေရစေ
Tao mi đó bây giờ đi đại nề lo mày áu, ba lô ba mày lo soi, su nè ta nè lô cổ lô ya re, ba nè ta nè lô cổ lô ya re, su nè ta nè lô cổ lô ya re, ê đi đó bây giờ đi, su tao mi, su nè ta nè lô cổ lô, ê đi tao nè su ra o, bây giờ làm bây giờ su ra lê về, em ngang ngang ba xí đi đi đi. เองงาบะเนบะเลยเองงาบะเนี่ยปิสุมาตาเลยตองเนี่ยสุขึ้นมั้ยเออวินุเดกาน้องว่าดิกุกุกูเปลี่ยนเมตามากุกุกูเป็นงาพาสุริตองนี่ซะเลยงาอุบุติสอดเตยาดินาเตงานนี่หลุเลยจ้องนี่สอดเตงาพาสุตองเนี่ยแหละอลวยเพียงเนาะนิพพานสุตองเนี่ยหลุขึ้นมาเป็นสุตองเนี่ยหลุขึ้นเออนิพพานสุตองเนี่ยหลุขึ้นมั้ย นิพพานကိုสุตองရင်นิพพานကိုยาခြင်းရင်นิพพานနဲ့တန်တဲ့အလုပ်ကိုလုပ်ရမလားမလုပ်ရဘူးလားမလုပ်ရပါဘူးဗျာဗဇ္ဇကတော့สุตองနေတယ်ဘုရားတိုင်သူနဲ့တန်တဲ့အလုပ်ကိုမလုပ်ဘူးဆိုရင်ဘုရားတိုင်ရပါမလားမရပါဘူးဗျာအေးဒါကြောင့်မလို့ဘုန်းကြီးတို့ဘုရားတော်ဘုရားကောင်းတို့สุဆိုတာလူခြင်းတာสุဆိုတာဘာဖြစ်လဲလူခြင်းတာတနည်းပြောရင်ဖြစ်ခြင်းတာဟုတ်တယ်မဟုတ်လားဖြစ်ခြင်းတာလူခြင်းတာ အဘိဓမ္မာကြာမှာနှမျိုးပြတယ်ပြည်တိုင်းလောဘနဲ့ဆန္ဒဘာနဲ့ဘာနဲ့လဲလောဘလိုချင်တာနဲ့ဆန္ဒလိုချင်တာကွာတယ်လောဘရဲ့လိုချင်တဲ့စိတ်ကဘာတွေလဲဝတ္ထုအာယုံကာမဂုဏ်ရူပါယုံတတ္တယုံခန္ဓာဝရတယုံဘုဒ္ဓဘယုံခေါ်တဲ့အာယုံ၅ပါးကိုလိုချင်တယ်ဆန္ဒလိုချင်တာကကုသိုလ်ကွာသွားတာကွာသွားတာ လောဘကဝိထုအာယုံကာမဂုဏ်လိုခြင်းနဲ့ဆန္ဒကကုသိုလ်ကိုလိုခြင်းနဲ့နိဗ္ဗာန်ကိုလိုခြင်းနဲ့ယဟနာဖြစ်ကိုလိုခြင်းနဲ့ကိုရလို့ဖြစ်လိုတဲ့ဘဝမျိုးအရာဝတ္ထုမျိုးကိုပြေးတိုင်အခုပင်ရနေတဲ့ကဲဆိုရုံကြည်စေအပြည့်ဝပြင်မရမနေစားလောင်ပြင်းပြတောင့်တတဲ့စိတ်ဘယ်သူဥသိနေတော့ဆိုရင်အဲ့ဒါဆန္ဒဥသိနေတယ်ဘယ်သူဥသိနေတယ် ဒါမြင့်ပရိသတ်တွေဘာစုကိုပဲတောင်းတော့စိတ်ထဲမှာတဲ့ကျင်နာပြီးတော့နှက်တဲ့ပြီးတော့နှုတ်ကနေဖွင့်ဆိုပြီးတော့အကောင်းထံပေါ်ဒါမြင့်မေးရရှိတယ်ရှင်မယဘဇက်ကနေပြီးတော့စူတောင်းမှာစုဆိုတာရမှာလားလို့မေးရင်နှုတ်ကနေပြီးတော့ဖွင့်ဟာမစူတော်လဲပဲပရိသတ်တွေစိတ်ထဲမှာကြည်ကြည်နတ်နတ်နှက်တဲ့ပြီးတော့စိတ်ထဲကတကွယ်လိုခြင်းနဲ့စိတ်နဲ့စူတောင်းဖို့အဓိကရေးကြီးတယ် တချို့နှုတ်ကတော့ဆိုတယ်စိတ်ကမပါဘူးတဲ့နှုတ်ကတော့ဆိုတယ်စိတ်ကမပါဘူးဆိုရင်ပိသတ်တည်းဒီစူတောင်းမပြည့်ဘူးတဲ့နှုတ်ကတော့ဆိုနေတယ်စိတ်ကမပါဘူးဆိုစူတောင်းပြပါမလားပြပါဘူးအဲ့တော့စူတောင်းပြီးတောင်းနေစုနဲ့တန်တဲ့အလုပ်တွေကိုငုံမိသေးတိုင်းတက်နိုင်ချရောက်မပြတ်စေတော့ပဲနဲ့ပိသတ်ရဲ့အမြဲတမ်းလုပ်ရမယ်တဲ့ဘုန်းကြီးတို့ဘုရားလောင်တော်ကြီးများ သဗ္ဗညုတညာဆိုရင်ပါမီတော့ဒီစုကိုမရရင်ငာမနေသေးသေးချေချေရအောင်ဆောင်ရွက်မယ်ဘယ်ကြောင်းကြောင်းနဲ့မှတော့ငါဆန္ဒအပြည့်မခံနိုင်ဘူးဆိုပြီးတော့အလောင်းတော်ကြီးများမိမိတို့ရဲ့ရည်ရွယ်ချက်ကိုရိမ့်ရိုင်းမသွားအောင်စိတ်ကိုတသမာတဲထားတယ်အဲ့ဒါကိုဘုန်းကြီးတို့စာပေများမှာပဏိဒါနတဲ့ပါတယ်လေ ဒါကြောင့်ဟိုယရဏသုဒ္ဓမာပဏိဒါနာတော်ပတ္တယတတ္တကတ္တသဒ္ဒပါရမီယောဒါသဥပပါရမီယောဒါသပရမတ္ထပါရမီယောတိသမတိန်သပါရမီယောပိစ္ဆမဟာပရိစ္ဆာကေအလောင်းတော်ယုံမင်းဘုရားမှာပြေးတာမိဘုံနဲ့ခုံကြတဲ့ဆိုတာကြားဘူးတယ်မဟုတ်လားစားတန်ဆင်မင်းဘုရားမှာအဆွဲပြခံတယ်လက်တင်ခြေတယ်ပြခံရတယ်ဘဝရှိတယ်ခန္တီဝါရီဇတ်တော် ညလုံးဖောက်ပေးတယ်တိဝိဇတ်တော်ဘဝတိုင်းဘဝတိုင်းကြည့်လိုက်စမ်းပရိသတ်ရင်တပ်ပေညူတာညံကိုရဖို့လို့ဘုရားလောင်းတော်ကြီးရဲ့ဆန္ဒတော်ကပြင်ပြတယ်တဲ့ဆုတောင်းပြီးတော့အလောင်းတော်ကထိုင်နေသလားပရိသတ်ဆုနဲ့တန်တဲ့အလုပ်တွေကိုလုံသလားမလုပ်ဘူးလားအေးဒါကြောင့်မို့လို့ပရိသတ်ရင်ဗုဒ္ဓဘာသာတွေရဲ့ဆုတောင်းခြင်းဆုပန်ခြင်းဆိုတာ ဘယ်ဖရာထာမှာသွားလို့တမတချို့ဖရာတွေကြီးကဆူတောင်းပြေးတယ်ဗါတယ်လေပရိသတ်ရဲ့
ai làm mà tuổi u là à su đau mi bà phải ra rồi rồi hôm bữa gặp phải ra su đau mi luôn mà gì thay hiện hôm bữa gặp phải gì mà su đau đau hiện su gặp mà bị u lù lù và lù lù đôi lúc thiên đã để lù đi cái là ai là su đau mi luôn gì thay hiện ai đi phải ra lù bị đồ u đó xài là su đau mi để đấy su đau mi để đấy bây giờ su su là đau này mà bị u biết rồi là เออไปรู้ชื่อมาตั้วพี่รอเบ็ดเด็ดชื่อเบ็ดพันชื่อมาเล็บเนี่ยขันพี่รอตองเนี่ยอลุโมกูพุทธบาตาอยู่วาระล่ะโลญินะสู้ก็ตองดากูเว้ตองน่ะแล้วบ่รู้ล่ะเออดิสู้ก็ยาบ่รู้สู้เปลี่ยนไปมาก็แล้วพระยินทร์ตาอีกูเว้ดิกูตองนี่ตองเนี่ยสู้เนี่ยตันเนี่ยอลุโกโลญินยามล่ะไม่ยาบ่ล่ะครับได้จังตองน่ะแล้วกูเว้ เอ่อมาถาวะพระยาเตอะไรบุญนี้โหลเมษวาพระยาเจ้ากรมยาเล่ถะดออภิปันตกะโหลขอได้ยวาตุนี้ตะหยอมเมษวาพระยาเจ้ากรมยากูลาพี่รอชอบผู้เด้เด้บุญน้อจิรอมุตอเมษวาพระยาตะบี้รอโหลยวามาเปยมนะปุญนาเสียยีดิเอ่อนี่ปุญนาเสียยีดิอ่ะตรุเปยมนะบานาวินเนี่ยเตยตวาเนี่ยคามา นับปีก็ยောက်เอาเนี่ยสุตองไปจ๋าเด้เบยောက်เนี่ยแหละมีบ่งยี้โผล่ได้เอ้ยมีบ่งเนี่ยก็มาลุ้นเลยทอบัดดิทอบัดดิก็ไปอภิบ่งเนี่ยลองทอบัดดิลองแท้สุตองไปนี่เด้ตรุบาตาวันนี่เตยตวายินนับปีก็ยောက်ပါสิยောက်ပါสิยောက်ပါสิเนี่ยเอ้ยนี่โหลสุตองไปจ๋าบาเด้เปญมาปีก็ตั้วบาสิตั้วบาสิโหลสุตองไปจ๋าบาเด้เมียสวาพะยาตรุสุตองไปได้อะไต เตยตวาเดเปมนะบาตาวินเนี่ยนับปีก็ยောက်จาบาตะละเปมนะปีก็ยောက်จาบาตะละเมียสวาพะยาโลพะยาရှင်กรมยาก็ชอบต่อมาพะยาရှင်กรมยาก็ตะกะรออภิปันตะกะเด้อากุโซเรลงพี่รอเตยตวาเดลูอะต้วยนับปีก็ยောက်บาสิโลสุตองเปนิดาบาเนตุรงโซยิงยีเดก็เหมี่ยวตวาเดจောက်แคยีบ่เปลี่ยนเดละบาสิโล สู่ต้องနေတာเนี่ยตูတယ်ဟောဘုရားပေးတယ်ဥပမာဒုစရိုက်လုပ်ငန်းတွေလုပ်ပြီးတော့ဒုစရိုက်လုပ်ငန်းတွေလုပ်ပြီးတော့အပယ်ဆင်းသွားတဲ့ပုဂ္ဂိုလ်ကိုပြန်တဲ့လာပါစေပြန်တဲ့လာပါစေကြောက်ခဲရေတဲ့မြုပ်သွားတာကာဏမထိုင်ပြီးတော့ကတော့ဝဲတွေထိုးပြီးတော့ကြောက်ခဲလေးရေပေါ်ပြန်တဲ့လာပါစေလို့สู่ต้องရပါမလားဘုရားရှင် เออดุสยัยโรงงานนี่หลุดพี่รอเตยตัวได้ปกโกก็ได้ไปเปลี่ยนได้ลาบาสิหลุดสู่ต้องหลุดไม่ได้หลุดตุสยัยกุตุก้าวหลุดงานนี่ก็หลุดพี่รอเตยตัวได้หลุดด้วยอเปจะตัวบาสิอเปจะตัวบาสิอ๋อกุตุหลุดพี่รอเตยตัวได้หลุดด้วยอเปจะตัวบาสิอเปจะตัวบาสิหลุดไหวพี่รออเมนกะหลุดสู่ต้องเป็นนี่ตัวแล้วไปอเปยောက်บ่มล่ะครับพระยาไปได้อุปมาไปได้ทอบะโอ้ ยีบ่มาทอบะอุคว่ไล่ซั่นทอบะหายีเหมี่ยวล่ะยีบ่มาเปลี่ยนเว้พี่รอยีบ่มาตินเนะดโลยีบ่มาตินเนะเดทอบะเตจีอ้าวก็เหมี่ยวตั้วบาดิเหมี่ยวตั้วบาดิโลตินเนะโกถ่ายพี่รอสุตองเนะดโลแล้วเป้มะเหมี่ยวหูเด้แก้ดิรอพระยีไตตูโลเลด้วยไล่จาบาซุสุเป้เด้สุตองเนะโซราบะซุมะลุบ่เป้นายบ่โกไดแม้ลุบยาแม้ได้จ่อพระยีโตพุทธวาระมา ผ่านซินရှင်โซดาไม่ใช่ใช่ล่ะครับก็บ่ว่ากูผ่านซินอยู่กูโลจีนเนี่ยสุตองกูว่าบ่ปิสงเอาลุมิมิไส้ใจโลจีนเนี่ยบ่ว่ามิมิโกไดแม้ผ่านนี้พี่รออยู่แต่อย่างลูหาตะโกရှင်เนี่ยลูหาบาดาแล้วพระยินทร์ได้โลจีนน่ะก็ตะโกရှင်น่ะเป้နိုင်ดโลลูหาแล้วเป้พระยินทร์ได้กูโลจีนเนี่ยบ่ว่า สู่ตองเนี่ยย่าနိုင်เด้ได้จังพระยินทร์ได้ดาเลไล่สู่จีซามาอากุโสเมียอากุโสเมียยุโลฏฐะยุโลฏฐะยောက်ตั้วอเปยวาอเปยวาอากุโสเมียอากุโสเมียยุโลฏฐะยောက်ตั้วอเปยวาอเปยวานัตถิเตยังสู่ตองเมียเอกัมมยะวา นับปีเตยังสุตองเมียงเอกัมมยะวาเอกัมมยะวาเยเมี่ยวโอ้กแวเยเมี่ยวโอ้กแวเยบ่อแลเยบ่อแลเปลี่ยนเวไม่เด็ดบ่า
ชุดาวมียาโทเชิงคาไทงามณีเทมาชุดาวมียาโทเชิงคาไทงามณีเทมาสุเนตันดาอัลลุมาก้าวสวาโลยามาสุเนตันดาอัลลุมาก้าวสวาโลยามา เต้าเนสุเปเรสุเนตะลงตวาจีปี้บาสิโซเรสกาโกปี้ไตยพุทธภาษาဝင်นี่ပြောလဲပြောနေကြတယ်တောင်းလဲတောင်းနေကြတယ်ကောင်းပြီအဲ့ဒါဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုရောမြတ်ကမင်းတို့လူရင်နဲ့စုပြည့်လို့လို့ဆိုတဲ့နေရာမှာဘာတွေလုပ်ရမလို့ဆိုရင်ပြီးတိုင်တေသရတရားရှိရမယ်တဲ့ပါတယ်ဒီရဏ 3 ပါး ဖျားတရားတန်ခါယရဏသုံးပါးပေါ်မှာကြည်ညိုတဲ့ယရဏတရားဒါမိမိရဲ့အင်အားကိုယုံကြည်တဲ့ဒီသရတရားကံကံရဲ့ကြိုတရားကိုယုံကြည်တဲ့ဒီသရတရားရှိရမယ်တိသရတရားလို့မှတ်လိုက်နှစ်ကတိလနဲ့ကဘာလဲလဲသုတောင်းမဲ့ပုဂ္ဂိုလ်ကဘေးတိုင်တိလရှိနေရမယ်တဲ့ဘာရှိနေရမယ်လဲလဲအေးငါးပါးတိလစတဲ့ကိုချင်းတရားတွေရှိရမယ် နောက်တခါနံပါတ်၃တုတ္တအကြအမြင်ဘုဒ္ဓတ္တရှိရမယ်နံပါတ်၄သာကအယယာကိုဆွလို့နိုင်ရမယ်နံပါတ်၅ပညာကမ္မတက္ကတဉာဏ်အမြင်လည်းရှိရမယ်တဲ့တူတူလေးပြောမယ်ပရိသတ်ရဲ့သရာသီလတုတ္တသာကပညာဘာလဲတော့ပြောပါသရာသီလတုတ္တသာကပညာ အေးအဲ့ဒီတရား၅ပါးနဲ့ပြည့်စုံရင်တောင်းတယ်စုပြည့်မယ်အဲ့ဒီတရား၅ပါးနဲ့ပြည့်စုံရင်ဘာစုပြည့်မယ်တောင်းတယ်စုပြည့်မယ်အဲ့တော့ပရိသတ်တွေတောင်းတယ်စုနဲ့ပြည့်ပြီးတရား၅ပါးနဲ့ပြည့်စုံရင်ဘာလို့ရတော့မှာတော့ဆိုအလုံးလုံးရတော့မယ်လူတရားရှိလူတန်းတရားရှိတာတာဥပ္ပဒေသီလစောင့်တိတရား၅ပါးနဲ့တော့ပြည့်စုံပါရဲ့ ဒါပေမဲ့လို့ပရိသတ်တွေရှုမတောင်းဘူးဆိုပြန်ရင်လဲတဲ့တရားနာတော့ဒီနေရာအရေးကြီးလာတယ်တရားငါးပါးနဲ့လည်းပြည့်စုံတယ်လှူလဲလှူတယ်တန်းလဲတန်းတယ်ပေးကန်တယ်ဥပုသ္တရင်သီလာလည်းစောင့်တည်တယ်လှုပ်တော်လှုပ်တယ်ပရိသတ်ရှုမတောင်းရဘူးတဲ့ဘာမတောင်းဘူးတဲ့လဲအဲ့ဒါရှုမတောင်းရင်ဘာနဲ့တူတုံးဆိုရင်တဲ့ကောင်းငင်ဘောကိုပြစ်တင်လိုက်တဲ့ဥပမာပေါ့လှန်တစ်ချောင်း တော့မို့ဓာတ်တစ်ချောင်းကောင်းငင်ဘောကိုဝီးဆိုပြီးတော့မြောက်ပြီးတော့ပြစ်တင်တယ်ဘယ်နှကြမယ်ဆိုတာသိသလားသိပါဘူးအရင်ကကြမလားအပြားကကြမလားကန့်လန့်ပြပဲကြလာမလားဆိုတာသိသလားသိပါဘူးအေးအဲ့ဒီလိုပဲတဲ့ပရိသတ်ရေကုသိုလ်ကောင်းမှုတွေတော့လုပ်တယ်ဆုမတောင်းတဲ့အတွက်ကြောင့်မလို့အကျိုးပေးတဲ့အခါကျတော့မသေးကြဘူးတဲ့ဟောဒါကြောင့်ကုသိုလ်ကောင်းမှုလုပ်ပြီးရင်ဆုတောင်းရတယ်ကုသိုလ်ကောင်းမှု
mu ku do kaung mu le ma lo bu so lo shin le be pe da de su taung mu tat tat ne le ma ya byan mu de ya da la e ba jo ba su ma ya ma mo bu da yang su taung mu so da ma tha be da ye hle re tin mo re bo ma shi de pe ne du de de ba ne du de de le pe ba ma tat ba ma yi lan khyi ma lo de niya go tanta mama yauk se nai de lo tandara khyi lan ma le ba pyin ta ye lo shi de niya go yauk go so da su taung mu so da lo ya de de ku lo kaung mu ta khu pyu pi dai mi mi lo chin de su ta khu de go da taung ya me de da na thong cú đồ cao mù lồng bi đai lồng bi đai bây giờ đây tao nè su gà mía ya mà là tao khu đấy là su mía luôn mía bây giờ đây tao khu đấy tao tao cho su tao nà để xí thế ý đi bao nhiêu nhà cú đã la giàu na thằng gì đó ý đi bao nhiêu cú đã la giàu nào nuôi tao nà bao mà lên đi bia bên
ကတုံးသွဲလေးမြအပင်တုံးသွဲတော့ကရှေ့ရထာနာကျင်းလို့ရွေထိုဒေတာသည်မဖြစ်ခြင်းမှာလူယောနတ်ပြည်ကျင်းလေးသည်မြခတ္တိယနှင့်ပြမနာစင်စင်မျိုးနှင့်ဖြစ်၍နွယ်မြတန်စွာအမျိုးမှလည်းကောင်းစွာတန်နေတိဟိနေ၍ဆူဝေဒရာပညာကြီးခြင်းတရေနံ့ကျော်မဟောတထာခရယလျာတို့ဖြစ်ပါစေခြင်းကိုယ်တွင်ယောဂတန်ရှင်းကွာ၍အနာမဲသူ အနာမဲသူရှင်ပါကူနီမမဲမပြူမစုမကြုံမမြဲမပြူမစုမကြုံလုံးစုံနိုင်မည်ပြင်မျိုးလေတင့်တယ်ရောင်းဝါအစင်းမှလည်းငါးပြာကျော်သည်ရှင်ကစီလာပေါ်များဥစ္စာစီသိမ်းမှလည်းငါးပြာရန်သူလူယူမရဇောတိကသူဆိုတော့ဟုတ်ရှိတယ်များအကုန်လုံးကုန်ပြီဘုရားတိုင်း ปัญญาอย่ามาแล้วเวมโหตถาโลဖြစ်ခြင်းเนี่ยปัญญาอย่ามาแล้วบ่รู้ဖြစ်ခြင်းเนี่ยมโหตถาโลဖြစ်ခြင်းเนี่ยยวยเส้นเองก็มาแล้วเวชิมมาเกสีโลช้อခြင်းเนี่ยปิสิยุทธาป้อတော့แล้วเวโสติกาโลฉันทาခြင်းเนี่ยยะบ่มะล่ะไอ้เหล่านี้มาတော့ชุดต้องนี่บ่มาฮู้ล่ะชุดต้องโซดาปิยไตตะครูเนี่ยตัตตะมามาตองยาเด้เอ้อล่ะเล่มัดทาบาได้จังพุ่นนี่โลชื่อ บ่ยิโลเมสวาพยาตานนาโรมาชาโรจีตะวันสุตองมาละวินิขณะขณะเปียวผู้เดตองพีลาเสียรอเดมาเสียรอเดแลอามีนาปุญญะกัมเมนะอิงเกนะกุตะลีนาสาอินโดสุตะหันทุติยอัตตะบาวามิอะกะเตหิมะวันตะปะเรตังมิปัพพะเตกันตะมารณีอาตันเนมณิคูหายะมิสุตะกะทุมะตัสสา ตาตะเมเหตังบวรเทวาอติติกาอยู่ก็วรโอปัญญาวริยะตัมปันโนพุทธศาสนามามะโกอหันตองพีลาขอตองพีลาขอธรรมกุเสียรอมียะเรงาปุคคโจติอิมีนาปุญญะกัมเมนะอิวินิยะเลงาอมียะเรจังโกปิสุยะเรก้าวมูจังละก้าว เอญีนากุตะเลนาสังอชาตะวาโตก้าวหมู่อสุสุโตจองละกออีโตอีบวะมาสุตตสุติเกติสีโตทุติยะอัตตะภาวามิอากะเตนะคูเหมียวโตบวะโกยောက်แกเมซอยิงหิมะวันตาปะเรตังมิหิมะวันตาโตอะยะนาย ကနမရဏပပတိကနမရဏတောင်းကြီးနိုင်မနေကူဟာယံဗရမြလိုင်းကူရဲ့အာသနေအနိမမေသူတကဓုမသသမေသူတကနပ္ပမေကြီး၌အတိတိကာယူကောအလုံးအလုံးအသက်ရှိသောဝရောမြလာစွာသောပညာဝရိယသမဏောပညာဝရိယနှင့်ပြည့်စုံသောဗုဒ္ဓသာသနာမှာမကောဖျားရှင်သာသနာတော်မြတ်ကိုချစ်မြတ်နိုးတတ်ပေသောဘုံမာဒေဝဘုံမဇုနှင့်ခြင်းသည် เฮตังชิยาบาเสดาอิติอิโลติมิตะกะลิงการะนามะติมิตะกะลิงการะอมียะเวโสติริยาปัพพะตะมหาเถรตองพีลาขอเณปุคคโจจีติปะทะนะสุตองหูโกอกาติก้องสวางะตวยปิฏโฑโมเกบาเวตะดี เอราวินิยะลิงการะจัญญีเยပြီးတော့တောင်းပီလာဆိုတော့ချင်းสุတောင်းသွားတာဟိမဝန္တာတောင်းမေသူသက္ကနပ္ပမေခန္ဓာမရဏလိုင်ကိုကြီးမှာပေးတတ်တဲ့ခန္ဓာမရဏတောင်းမေသူသက္ကနပ္ပမေကြီးမှာအလောအလွန်တက်ရှိသောယောဂဇုနမင်းကြီးဖြစ်ရပါလို့ဤတဲ့ဆူလဲတောင်းတယ်ပေးတတ်တောင်းတယ်ဆုနဲ့တောင်းလဲကုသိုလ်လုံးသလားမလုပ်ဘူးလား ถ้าจองตุรุมัดปาတော့ปะยไตสุตองปิ้วโลเตยงาบาตระตีลาตุฏฐสาฆปัญญาบรรณบาเลยโชไลตระตีลาตระตีลาอินวะอินวะเทวะสงเลนสวาเทวะสงเลนสวาตระตีลาอินวะเทวะสงเลนสวาเทวะสงเลนสวาตุฏฐสาฆ ปัญญาบาแท้บาอีตรงญาแท้บาอีตรงญาตุฏฐสาฆตุฏฐสาฆปัญญาบา
thế bà y tông ya ma ba sô ma su bi wa bồ đà mê nghe ra ma ba sô ma su bi wa bồ đà mê nghe ra ý ra đi ê đi đó su tông sô ra tu mi a tông bê lu ya ra la gu rai tông a ma la ai đó gu rai tông nè su ma ma bồ yê di đê su tông ma bồ biô ma lu ba ma bồ nè lê su tông ma bồ biô ma lu mi a sa lê thê đô ý ra nè mi a ma ga wa ta wa ti a wi a re di zê da wê nê a na ta bê ni ta ta a ra mê ế gan đam mê ăn khai đam ác gì luôn à, bà con vào bốn cháu ba đứa thì mấy anh chị còn mấy chị đi, tao vẫn thì anh, tao vẫn thì còn là xem nhiều lắm mà anh đã bên đi cả đã, anh đã bên công ty bia mới xin đã thế gì, à là mê nên lâu mới lấy học bia bây giờ sau lâu gì luôn à, giờ thế đã quen đi thì chúng họ cháu đại đồ mà, bây giờ đã đi, giờ mới ra lấy lì phiền. Nhà nhị xuyên miêu đã đến đâu ngà nì rô mù ghe bà bê đà đi. Vậy em nhá xoá tàu vô thị bì mô dì đô khó cháu đại đô mà. Nhà mẹ đà lê lì phê. Nhà nhị xuyên miêu đã đến đâu xa bê rô mù nì dìng kà lạ bê đà yê. Ô bà ran đã đi miêu anima kaya miêu đê bà miêu đê đê ê kaya miêu mà bì tay bầu nãy đi đèo mà tầm mì lê đèo chị đê ê đi tầm mì lê chê nà yêu yêu là đê kha gia đô tù nè miêu tù bầu nãy tầm hê tà nè bê tà lê kô bê tà lê đê kha gia đô yêu nào giờ đông bà miê chung sô đê đai mì bà đi bê tà kê bì đô đi bông ní mà đi hả? Cháu cháu nào lại đó? Cháu cháu nào lại đó rồi? Cháu cháu ai ngã? Tôi đâu chán đã là biết đấy. Sẽ ra này mới ra là. Nhà gì vậy? Đi mà đã khai đấy. Cô đại quay đại bác anh suy ôi số. Tôi biết gì là gì khác. Ai nè là hoàn toàn anh gì cả? Hoàn gì chán gì chơi gì nè? Ô, tôi thấy ra đây, bông na đây, mình là sao ngã biết là đây? Ai tôi thấy cái đó bông ní mà đi là ba là đây. Ai nè ngã cho má để con nó chơi bi rồi vay cho rồi già, u tai già. Ai đi mà biết ra đây, cho má lấy để vào đây, yêu xí ngã mà đang la đây. Ai đi cho má lấy, họ bông ní mà tôi thấy mà, miếng lấy miếng ở biết đây. Bên luôn miếng cho má để ra đây mà chú, đi biết nào miếng lại thế của á, đó là đặc cái là thằng con này thoát qua đây. Đó là thằng con này thoát bi rồi, sách thế mà lại đi, cho má lấy u, lấy cái này giải chiến này chiến gì đó, phía bông miếng là, để lâu cho này miếng gì gì đấy, đi khai đi vào cũng tua bi rồi, bên luôn miếng cho má để ra mới đi, miếng mông chua ra lại mới đi, và tu lại mà lại biểu ra mà u, đi miếng lại thế của á. Đã nè, ai nè quên ra bây giờ. Ô, chú mà bác khó thân, ai đi cầu mà. Bác khó rồi, tức khi mà ý, bà mẹ khai nhìn lô lê. Bà mẹ mà khai nhìn lô, nên nên ngàm nhìn lê ngá để giải chuyện, nàng ngá nà lạng, nên ngá nà lạng. Là đó, bà mẹ bà bây giờ. Chú mà bà bây xì lô lê, bà mẹ bây giờ giải chuyện lô của giải đại lạc. Chết bố mà. Ê ra nè, bây giờ đã đầy tù lô bí hóa rồi. Đi nơi đây nơi đây, ở bên mới xí, ở bên xa mới rồi. Thì mình chỗ này mà giải vui rồi, đi chỗ mà lấy về, đó giờ này giải bia mới khó bí rồi. Nên này mà mà này, mà là lâu cả mà là này này, giải ra đây mà cảm ưu, đó giờ chả bố này giải lưu giải, đó giờ giờ bên này sọc xuân ba thì giải lưu giải. Tôi thì lâu lâu này là ồ. Thì có mà lấy cả giờ bên đó có này để đi chỗ mà lấy à. Giờ bên đấy à, lưu đấy à, xin về thế này. Giờ bên này à, lòng có này, dùng lấy chỗ này, đỡ đỡ, à miêu cả chỗ miêu. Bà miêu lấy bây giờ đây. Ê, đã khá đã khá khá mà tình yên bây giờ đây, ế đi chú mà lê gô. Thế mê mê duyên vô đây, chẳng bây giờ đây. À xa ngã khá mê gô thả đây, giờ bây giờ xoay đây, bà yây đây, à miêu miêu nây xe đây. Sư tao mà kê giả, bà mà kê giả. Giờ bây giờ đây, đây dô đây sau xoay mê gô. Nì đây, nì đây, nây xe đây, chẳng vô khá nê giả đó. Đi chú mà lê gà, xây nhiệt là đây, bây giờ đây.
ငါတစ်ချက်စီဒီတပင်းမဲ့ဆော့ဆွဲပြီးတော့တကြွတိုက်ဆွဲပြီးတော့ငါပါရိုက်တယ်ကိုင်းလောက်တောင်ရှိတာဘာတော့မပြောနဲ့ပြေးတိုင်းအဲ့ဒီကြုံမာလေးကကရုံးပါတော့မလိုက်ပါနဲ့ဘာလို့မလိုက်ပါနဲ့ကရုံးတုံးတော့ကရုံးပြောင်းကြီးနဲ့ပြေးနေရောပြေးနေတော့နောက်နေကြတော့အလုတ်ကိုင်စင်မပြေးတော့ရိုက်မလို့ဆိုပြီးတော့ခေါင်းကြီးတော့ခေါင်းသပင်ဆွဲပြီးပါရိုက်မယ်လို့တော့ခေါင်းသပင်ရှိသေးလား ไม่ใช่หรอกไม่ใช่หรอกไอ้ตะเถกระโดงอ่ะอามานี้ก็เนาะทะเบียนซွဲပြီးတော့ငါป้ายไล่တာကြီးကသဘင်ကိုตွားပြီးတော့ဖြတ်ပြစ်တယ်ဒီလိုရနိုင်ရိုးလားလာခဲ့កောင်းပါဆိုပြီးတော့ပြေးတိုက်ပုံကြတဲ့ညှက်ပြီးတော့တခါတော့ခေါင်းကိုကျိုးနဲ့တုတ်ထားတာလေកောင်းပါနဲ့တုတ်ထားလေဘုန်းကြီးတို့စာပေးမှာရစ်စုကျိုးဆိုတာရစ်စုမာလာဆိုတာပန်းកောင်းမှာကျိုးခွင့်ဆွတ်ထားတာកောင်းမှာပါဆွတ်ထားတာလေ ကောင်းမှာပါဆိုထားတာလေကောင်းပါမှာကြိုးတချောင်းတင်ကြသွားချီနောင်ပြီးတော့ထားတယ်အဲ့ဒီအမျိုးသမီးရိုက်ရှင်ဆောက်ဆွဲတာအဲ့ဒီကြိုးပဲတခါလဲလူရောခန္ဓာကိုယ်ကခေါင်းကခေါင်းကလုံးပါတယ်အဲ့ဒီအချိန်ကစပြီးတော့ပြေးတိုင်ကောင်းပေါ်မှာကြိုးချီထားတာကိုခံရတဲ့အတွက်ကြောင့်မလို့အဲ့ဒီကြုံမာလေးရဲ့နာမည်ကိုရိစုမာလာတဲ့ဘယ်သူလဲလဲရိစုမာလာတဲ့ရိစုမာလာလို့ခေါ်နေတိုင်းနေတိုင်းနှိမ့်ဆက
ก็บ่บ่บ่ลงเลยไม่ใช่ครับครับบลุเตมเลยจ้วยโจฉติเมเลยบลุเตมเลยไม่ใช่ครับครับจีซังบยไดบลาวตองสิญญ์ตองสุดาตุดิซุ้งชะเจฉเลยพิเศษน่ะพี่ทีนี้มะเนี่ยง่ายีคัดลงมาตั้วมาตั้วมายีโอ้เดจ้วพั่วพี่รออยู่ตั้วมาตะลောက်ตองง่าตึ้งเสร็จยีโอ้เดจ้วพั่วพี่รออยู่ตั้วพี่รอต้อเนี่ยแท้มาติเป็นเนี่ยมีเด้ติเป็นเด้พี่รองาโกง่าซ้วยโจฉติดา ก้าวเลยเด้สิ่งเนี่ยมากสิ่งเนี่ยดอกพี่ได้โจดเจ้าอยู่เด้พั่วอยู่ตั้วโอ้จอมะฤาเยคะนี่ก็ตาเล่เล็บพี่ดอเด้ตะคาเลยจีอ๋อไอ้เฉยมาเมียสวาพญาจีนกรณ์เมียคะเลยโลกภิกขุจี้ดอหมู่ได้เฉยอ๋อพญาก็จีตะวงมาพญาก็บ่มาเลยไอ้เดียมโยทมิฤาธิสุมาลาตุกุตุซวยโจชะเต็มเลยโจจันทีนี่ดาก็กะยาญุนาก็ตุ๊กแท้มา อีรอมญาสวาพญาก็เสร็จพี่တော့ရှင်ญินကြီးတယ်ငါဖျားตั้วရမလားမตั้วရဘူးလားตั้วရမယ်ပါရမီရှင်ကုသိုလ်ရှင်ဟာဖျားနေလို့မရဘူးဘုရားတိုင်ตั้วရမယ်ငါตั้วရင်ဘာကျိုးသူရှိမလဲအဲ့ဒီရိစုမာလာအမျိုးသမီးသောတာပန်ဒီမဲတဲ့ဘာဖြစ်မဲတဲ့လဲဘုရားတိုင်သောတာပန်ဒီမဲသူ့ကိုနှိပ်စေတဲ့တထေးကတော့ပုံလေးမနဲ့တထေးတို့လဲပဲတရဏဂုံ၃ခါခံယူပြီးတော့ကုသိုလ်ကောင်းမှုနဲ့ဝေလျောမယ် ญาติสาวพญาจึงกรณ์เนี่ยดีเยเมียนหนอหมู่တော့มาพญาไตดบ้าเด้อภอมาบาเว้เด้อโหมาคลีมาลีก็ตั้วนี่ดิเฉิ่มมีตั้วก็တော့มาเฉิ่มมีตั้วก็တော့เอ้อกุตุก็แก่ทุ่ดาบาก็แก่ทุ่ดาเด้อกุตุก็แก่ทุ่ดาแล้วจากแก่ติ๋นสินโซดาพญาไตมาดากุตุก้าวหมู่เว้กูบ่ว่ากูเว้แก่อ่ะกูหลุท้าเด้อกุตุก้าวหมู่ก็โกเก่กุตุก็แก่တော့กุตุชื่อเด้อปู่กูอ่ะ เมียสวาพญาจึงกรณ์เนี่ยเจ้าหนุ่มมาหนีลงไม่เอาเฉชิ้นก้าวขึ้นขี้เนี่ยจั่วก้าวขึ้นขี้เนี่ยจั่วลาพี่รอเมียสวาพญาจึงกรณ์เนี่ยไอ้ตอกอุแท้มาตะบ้าเด้ตะเด็นต้องพี่รอพญาไตยองนี่ดอนี่หล่นท้าเด้เด้บาดิหล่นท้าเด้ยองนี่ดอนี่หล่นท้าเด้เฉิงพญาจึงกรณ์เมียก็ไอ้ฤษุมาลาซวยโจฉพี่รอเต็มแม่ติเป็นเนี่ยมะละมะกานามา ตัวก็เลยจ้องๆลั่นๆเนี่ยต้อเด้วนลาตาเตจ้องจ้ําแม่ปู่กูซื้อโหดีๆ तू ไม่ฉิอาวุไปได้กำมันกระนั้นตะคาติเป็นบ่เปิ๊ดเด้เปิ๊ดเด้พี่แล้วบ่ลุเลยโจฉีโจฉีพี่แล้วลุเตยะไม่ลุตะลุเลี้ยหลอกตูโจหมั้นฉีพี่แล้วออกเปลี่ยนเส้นออกเปลี่ยนเส้นพี่แล้วแลเบ้นเด้กูโจกวนสွတ်ไม่ลุลุ่นนี่ได้เฉยมันนี่ซ้ําบ่ดีหน้ามาบ่ดูญาชิแล้วไม่ดีงะบ่ดูญาช้องจิแล้วไม่ดีเตกานี้กาละมาไปได้ไอ้นี่โล พอดีๆไล่พี่รอจิไล่ได้คาจ้ะတော့มาเมียสวาพระโหตื้อเด้เด้บดุโกตื้อเด้นีลาบิดาโลหิตาออดารามินไสฐา
ยาวนี่รอ60มิ้วก็เนาะหมูพี่รอตะเถนต้องนี่รอหมูได้เมียสวาพญาจีนก็รอเมียก็ฟู้ด้วยไล่ยาได้อาการจ้ะรอมาอ๋อพญาจีนก็รอเมียจีบมาตะเถนต้องนี่บาล่ะงาหลุตูเซ้โกเมียสวาพญาเตียะบ่ฮอดบ่มันไม่ดีเตกานี่เตียนาจีนเนี่ยเตกานี่บ่รู้จิ เตกานี่เตียะเลตะบุดอนาตวาจินเนี่ยญาติสวาพญาจินก็เรามาง่าหลุจ่มมาก็เตียะฮ้อบ่าฮ้อบ่ามะล่ะไม่รู้เอ๊ะเตียะฮ้อเห็นแลนาเด้ดาบ่ญาติสวาพญาท่านตวาเบ้หลุเบ้ตัดติไอ้นี่มาฤสุมาละก็ติเปมอตะไตไก่มาจุชีเลยเว้ยสွတ်นี่แหละเชิงกาละมาพญาโกผู้เมียยะหลุเตกานี่เลเตียะเลตะบุดอนาตวาจินเนี่ยพอดีผิดสิหมอดีผิดสิงาพญานาตวาพี่รอ เมียสวาพญาจีนก็รอเมียก็ตั้วผู้เว้ยดิเสยยะทุกข์กันนี่ล่วยออกเอ้อเมียสวาพญาท่านตั้วတော့มาเมียสวาพญาจีนก็รอเมียก็ชิดตะมีฤสุมาล่ะพญาก็ซะพี่แล้วนึกเสร็จอ่ะฮะวนตาไล่ตาสุดแล้วพญาตุซะนึกเสร็จတော့งั้นนําเลยพญาจีนก็รอเมียตีรอหมู่เลยชิดตะมีฤสุมาล่ะเนี่ยงาเพพญาจีนก็รอเมียท่านโหลาแกลูกเมียสวาพญาจีนก็รอเมียขอร้องหมู่တော့มาปิยตัตติเมียสวาพญาท่านตั้วลูก พญาธรรมอยู่ซึ้งซ้อชุบโกบิรอเมียสวาพญาก็ตู้โกเตียฮ้อเด้ญาสวาพญาก็ฤสุมาลาบ่ว่าลุตะแลเตียฮ้อครับเตสสาลีบาเตียพญาโลชิเสมิดีทุกข์ก็บ่มาหมุบดีอูเมดีทุกข์เนี่ยใส่มะเนี่ยพระฤาอ่อนาเตยทุกข์เวรีก็ดีโลเมียเด้เมียเด้ซุบิรอพญาจีนก็รอเมียดีขันธทุกข์ฤหอพญาฮ้อโลเจตนาวัตตานิพญาจีนก็รอเมียฮ้อจ้าดอมูวะเด้เจตนารอซุ้งมา ตาโทฤสุมาลาโลอมียะเดจุมมะกะเลสีตอดาปัตติภะเลตอดาปัตติโพโตปะไรเตหิก้าวสาไม่ตวยติรอหมู่แก่บาเวตะดีอีรันทุกขานิมะวะสะอะยันทุกขะตะตัมปะวะ ดุขานิโรธเมโกสะอินทโตอมตกตมันตะบิโรมาฤสุมาลาโหอิตันอิภิเช่นเป็จจินิดุขังเสยหุเยอวสามญัสวาพะยาฮอจาโดมุไลปาเวอิอะยังอิภิเช่นเป็จจินโซเรตนาติดุขะตัมปะวะเสยเยจินเยจ้องหุเยอวสามญัสวาพะยาตะบิโรฮอจาโดมุไลปาเว ทุกข์นิโรธทุกข์ไม่ผิดอย่าไนบังก็แล้วเวอวสังพญาจินก็รอเมียฮ้อจ้าดอมุไลปาเวอิเอสตอลำมาผิดตออมตะกตออมตะอกตอมะเตนัยนอเสกังเสมาผิดตอเมโกสะไนบังยาวจ้องอจิงาหูเยแลบะกวาพญาจินก็รอเมียกะอวสังก้าวสามะตวย ขอจารอมุไลปาเวตะดีอนุกัมมตะกุตละตาโอวาทามิยันทิดาเอสกาอวันตังตันเตนิพพานะปรมิสุตังอะพะยาตะบิโรมาภิกษุมาลาติอนุกัมมตะตะอะสินตนารอมุระตอ กุฏลัตตะสงมาจีนไหนเลยมาတော်มุโดเมียสวาพญาจินกรณ์เมียจิอ๋อหารามิสงมาတော်มุโดเตยတော်ไหนจิตอดีเลยะอะอมตังเตจิมะชีก็ตันไญญิญญิญะเลยชีวิตะโตเอสุตังสุติจุเลยะจิมะชีတော်นิพพานะปะรังนิพพานเตยတော်เมียก็อะพญาตะบิโรฤสุมาราติ เอสกาก้าวสามะตวยยะแก่บาเวบีพะยาธาวาจิตาเปหะทัตตะเนนะอวิกัมมินิมูลาสะตายะตัตตายะทิฏฐาพุทธัตตะอรตาอะเมยะตะบิโรฤสุมาลาติเปมายะระนะ 3 ပေမယရဏသုံးပါး၌ချက်ခင်းခြင်းသည်ဝါထိတာမြဲခိုင်စွာတိပါပြီဖုရားမူလသာတာယာမြဲကိုဆွဲရင်ဖြစ်သောတတ္တာယယရဏသုံးတန်ကံရဲ့ကံကံရဲ့အကျိုးကိုယုံကြည်သောတတ္တာတရားဖြင့်သာသနေနာယရဏသုံးပါးကိုဖူးမြင်ခြင်း၌အဝိကံမီနိတုံးလုံးခြင်းမရှိတော့ပါမြတ်စွာဘုရား
bồ đà tha đâu là cái đồ tiền bây giờ gì của mình như vậy ở đà tha suy yên đồ này sẽ đó thì ta tâm ý đồ lì để vào sẽ khai vào về vị bây giờ thì tu tu đã mà đi lên đi đó của mình tham gia những của mình có ai đi lo cả thà đi này sao luôn bí đó tất cả mà anh ấy làm sẽ đó đó tạm thời đó vui đấy có cố gắng tạm đó vui đấy tạm thời đó khăn đi mới đa karu na xây đa abi hoa này hả bia mày hết ego yai chen lên yai về thì đó đan chen lên đan về thì đó ngã abe đa ngã bị đoá vi bà đa ngã bị đoá vi abe đa ngã bị đoá vi luôn đi lo xây thế mà xong bia chén cha vi luôn họ có mà lì lì bia mồm đi tụi yêu thế đồ này chẳng gì cả, cái này yêu này yêu này có mang cái khác, yêu này có mang khác biệt rồi biết đại em muốn biết lên đó rồi, à biết mấy gì, à biết xa này đâu không mấy mà gì à, ha, là cái chân lông cái gì rồi sau này là biết đại là cái có một ngày chú sống sớm biết rồi dạy ông mà, ấy, là nào mà ông là nào mà ông, cái đó là ngài gì, ông mà miền nào, anh đây này. Là đi ra miền Nam là đâu quên đi đấy. Cô đúng là rồi em biết là đi đây ngồi đi ra rồi miền Nam mà to cả để bù mi đi này ngồi ra đây miền Đông đi ra phong cà phê rồi. Khi lấy mà đi ra yêu là vì miền Đông biết đây miền Đông chỉ nên to cả bù đi miền này rồi yêu cả yêu chăm chỉ đi. À khu đó miền Nam bây giờ những cô đó miền Tây rồi nhà già để bây giờ to đam ở đi làm xe đó rồi yêu xe ngà quên qua bây giờ đã khai là rồi. Ồ anh yêu đó cô nên mà là chỉ bây giờ yêu cả đó yêu cả chỉ là để ta giàu dễ cả để mà tây an chắc chắn ăn thua lại bây giờ tại tao đi xóa đi nhà xóa đi tết lại yêu gì à tết là này tết là tây an này tây an mà tu ra yêu chỉ là đấy ba chỉ là đấy đi yêu gì tây an mà đâu mà bu ra yêu của phan chỉ là này đấy để cái mà lại yêu cả chỉ là đấy ờ đó khá đấy rồi mà chỉ mà lên này cũng chỉ chỉ lên lên quen quen bà bà này trên này là làm bảo như y khác đó là trả lại gì là về lâu phía đó là biểu số rồi mà lấy mũ bây giờ đây tất cả bằng ngã ba đi là lồng đó bị tất cả bằng ba lồng đó bị ngã ba đi là lồng đó bị âm anh đấy biểu đấy chú quỳ lên cha biểu đấy hỏi mà chú cho mà tôi đấy vừa qua đấy ba lâu từ đấy rồi chú cha đi mà lâu mà nín ngã mũ bảo lâu biếng mà cũng cho mà xây nhà đi lâu ba lâu xây nhà cho mà à biết mấy gì biết gì, nề đây nề đây biết rồi, nề đây nề đây nề đây, à cô, mía xóa bây giờ những cái đó mía đây tôi luôn, tôi ăn nãy giờ đấy, tôi đã mà đi ăn xịt đấy luôn, à cháu đồng xin bây giờ nề đây thì mà bây giờ đây, tất cả đi vào, thấy nó vào đi biểu nề, đi luôn luôn về biểu nề rồi số đó mà cái, à đi à bố cụ xịt đó bị rít dù mà là tôi đã vào, à là đi nãy giờ xài biểu, mình đâu có mình xem này đâu, mình xem này đâu. Nên sẽ mình ngã này tuổi mà mình ngã cái gì bị bị vào này đó mình sẽ đổ vào. Ở đó rồi chúng mà là học bây giờ đi luôn nề đây anh ấy sẽ khai ra là sưu tao má cái đó ba má cái đó lên bắt đầu mà biểu mimi mù đấy bắt đầu mà biểu bắt đầu lên bắt đầu mà biểu mimi mù đấy bây giờ đây đây khang ngã tu ကတဘာဘုရားလက်ထက်ကဘယ်ဘုရားလက်ထက်လဲကတဘာဘုရားမြတ်စွာဘုရားရှင်လက်ထက်တော်တော်ကဟောဒီရေစုမာလာလေးကတထေသမီးဖြစ်ဘူးတယ်တဲ့ဘာဖြစ်ဘူးတယ်အခုသူကိုနှိမ့်စေတဲ့ပုံလေးမှာကြုံမတထေကတော့ကအဲ့ဒီတော့ကသူ့အိမ်မှာကြုံဩကတဘာဘုရားလက်ထက်တော့ကသူကတထေသမီးတယ်အခုတထေသမီးဖြစ်နေတယ်ပုံလေးမှာလေးက အဲ့ဒီကတ္တဗာဘုရားလက်ထက်ကကြုံမတယ်အเจ้าမကြည့်အเจ้าကြားပြီးတော့နှိမ့်စေမခံနိုင်တဲ့ဥပိသေအခုဘုရားပြန်နှိမ့်စေတယ်အမျိုးသမီးကမခံနိုင်တော့ဘူးစိတ်ထဲမှာတခါတည်းအိုးဒီဝတ်ကကြွအောင်ဘယ်လိုလုပ်ရအောင်လားတနေ့တော့ဘုရားသခင်ကတ္တဗာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့သားတော်ကြီးယဟနာတပါးဆွမ်းခံကြွလာတယ်အဲ့ဒါမနဲ့ကြုံမလေးစားဖို့လို့ဝေစုလာဟောကြုံမလာခဲ့ဆိုပြီးတော့ဝေစုသ
đâu, chỉ mình làm sao bên này, ai xem mà cho là để yên nào đó
เวสุยะเดทําไมลาวหลุพี่รอเปยไตอินหลุได้ยะเดกุตุกาอสวมะตะกาจาวพระอธิบดีโหนึกเสร็จเดจอมบัวได้บัวได้เปียมี้รอนึกเสร็จเปยเดโหลเปยไตสุตองมาเกดาบาลุเกดาเลสุตองมาเกดาเดพี่ไตได้จังสุสุราตองเนี่ยคําว่าเลยคุณน่ะตรงน่ะสุตองเนี่ยญา ดาราตีละตุตตาสาระปัญญาဆိုတာပါဠိဘာဘူးလားညာနဲ့ချင်းနေပြီးတော့တောင်းအားတယ်ဒီစုကတောင်းတဲ့နဲ့မတောင်းနေဘူးဆိုတာညာနဲ့ချင်းနေပြီးတော့တောင်းစုတောင်းမာရဲ့တန္တရာခေရဲ့သွားတဲ့အခါမှာသူငါနှိမ့်စေငါသူပြနှိမ့်စေနဲ့ကြည့်ပေါ်ပေးတဲ့ဟိုစုလသူပါတာစာတန်ဆင်းမဲဆွဲတော့ဖြတ်တယ်ဆိုတာကြားဘူးတယ်မဟုတ်လားအေးအဲ့ဒါပေးတဲ့ဆူတောင်းမာခဲ့ကြတာအဲ့ဒါဒီမှာ ဒီဇာလန်းလေးကတော်တော်လေးမှလည်းသာပေးတယ်ဘိန်းလို့ဗုဒ္ဓဘာသာတွေကကုသိုလ်ကောင်းမှုတွေလုပ်တယ်လုပ်သလားမလုပ်ဘူးလားကုသိုလ်ကောင်းမှုလုပ်ပြီးရင်ဆုတစ်ခုတောင်းရမယ်ကုသိုလ်ကောင်းမှုလုပ်ပြီးရင်ဘာတောင်းရမလဲကုသိုလ်တော့လုပ်တယ်တော့ဆုမတောင်းမှုဆိုရင်ဥပမာပေးပြီးပြီကောင်းငင်ကိုမြောက်တင်လိုက်တဲ့လှမ်းကောင်းငင်ကိုပြစ်တင်လိုက်တဲ့ဓာအရင်ကကြမယ်ဖျားကကြမယ်တိသလားမသိဘူးတဲ
ไอ้ตะคู่ไปตองสุสุราแล้วเว้ยตองเนี่ยเนี่ยมาตะคู่ไปตองสุสุราตองเนี่ยคําบลุตองอ่ะเว้ยอ่ายุคก็เลยช้อจีนเนี่ยปัญญาก็เลยเสนาธิปุตตนาโลตัดชินเนี่ยตะโกก็เลยเชมากุลาโลจีจีนเนี่ยอนาเมตุเชมากุโลแล้วเว้ยอัตตะเตยชอกเสร็จจีนเนี่ยส่วนแล้วไอ้โหลอกโลไม่ปี้ปี้ป่ะเชมากุลาตองเนี่ยน่ะตะสุเด้อัตตะศีโบโลสุอนาเกมโบสุตะคู่ไปตองเนี่ยเชมากุลาล่ะ เซนารีโบตระตองเนี่ยปัญญาอายามาเอเรเรยาโบโลตะคู่ไปตองเนี่ยตรุโลงอ่ะเออติบาบาสุตองมาโลบุงนี้ไม่เปียวบุงนี้เดกาธรรมะนี่กุตุหลุบปี้ได้หลุบปี้ได้สุตะคู่ตองอ่ะกุตุก้าวโหลหลุบปี้ได้หลุบปี้ได้บาหลุออกมาเลยเอกกกกเมบางาบาสุตองมาเลยมะหุเตสุတော့ไม่ตองเนี่ยไปยิดตาดิง่ะบดุไนเสตตะนองบัวจะเด้งาเปียไนเสยบาโลอีโล ไอ้นี่สุตองเหยคู่ฤสุมาลาโตจิตามาฤสุมาลากะหุบวะกะตะเทตะมีดิจอมะโกไนเสตเดดิจอมะซ้อนลองมิรอเปียนสุตองเนเนงาไนเสตบิยะดิโซรอดิบวะตุเปียนมิรอมะไนเสตฮูลาเอ้อะราเมปิยะตะเดไอ้ดอเมสวาพะยะจินโกรอเมตะยาโรนายะโลตอตะปันติตวาเดฤสุมาลาจ้อง ကြားတဲ့အခါကျတော့တထေသားကိုတထေပုံလေးမှာကြီးရောသဘောကြပြီးတော့မြတ်စွာဘုရားကြောင်းတော်ကိုလိုက်သွားပြီးတော့ဘုရားကိုဆွမ်းစားပြမာတယ်ဆွမ်းစားမင်းတော်မြတ်စွာဘုရားနဲ့တကွာတန်ဃာတော်တွေဆွမ်းစားကြွလာနောက်နေဆွမ်းစားတဲ့ပွဲမှာမြတ်စွာဘုရားရှင်ကိုရောမြတ်တရားဟောတော့အဲ့ဒီဇနီးမောင်နှံနှစ်ယောက်လို့ဇနီးမောင်နှံနှစ်ယောက်တို့ဘုရားတိုင်တရဏဂုံတိလခံယူလို့ဥပတ္တကားတွေဖြစ်သွားတယ် အဲ့အလုံးတရဏဂုံတိလို့အိန္ဒုအိန္ဒားတွေလည်းပဲဘာမြောင်ဝန်သားတွေဖြစ်ကြလို့ရိစုမာလာကိုလည်းပဲပိယတ္တရေကြုံဘဝကလုံပေးပြီးတော့သမီးဖြစ်နေမွေးသားပါတယ်ကဲမင်းလည်းမင်းစီကဲလူရင်နာလူပေးကျင်နာပေးရတနာပစ္စည်းဘာနာတိုက်တော့ပါအပေးလိုက်တာအဲ့ဒီလိုနဲ့ကုသိုလ်ကောင်းမှုတွေတက်ထဲဆုံးပြုတ်ပြီးတော့သေသွားတဲ့အခါမှာပိယတ္တရေရိစုမာလာတာဝရိဏနတ်ပြည်မှာနတ်သမီးသွားဖြစ်တယ် ดาวรินานัตถีมาบาตั้วဖြစ်တယ်ရိစုမာလာဒေဝီတဲ့ရှင်မောက္ကလာကြီးကြွသွားတော့သွားတွေ့ရောဟုတ်မှာအော်ကြွမလာနေပြီးတော့သောတာပန်အရိယာသောတာပန်အရိယာကနေပြီးတော့သေတဲ့အခါမှာဒါဝရိဏနတ်ပြည်မှာသောတာပန်နတ်သမီးဖြစ်နေရောက်နေတယ်ဆိုတဲ့အကြောင်းကိုရှင်မောက္ကလာကပြန်လာပြီးတော့မြို့သူမြို့သားနဲသူနဲသားတွေကိုပြန်ဟောတာရိစုမာလာဒေဝီဝတ္ထုတရား ဒီနေ့အလုံးတရားရှိခင်စေကောင်းဝင်တဲ့သူတော်ရှင်တို့ကိုဘုန်းကြီးတို့တရားကောင်းစဉ်လေးပေးပြီးတော့ဟောတာအမှားစုတောင်းမကောင်းတန်တရာဗတရားလဲအမှားစုတောင်းမကောင်းတန်တရာအေးမတောင်းတဲ့နဲ့စုတွေကိုမတောင်းပါနဲ့ပြေးသားရေတောင်းတဲ့နဲ့စုကိုပဲတောင်းပါတောင်းရင်လည်းပဲစုတောင်းဟာတခုတည်းပဲတောင်းပါစုတောင်းဟာပါတယ်လေအဲကြောင့်ရှိရှိကဆရာကြီးများလည်းပဲကျမ်းစာတွေရေးပြီးတဲ့ခါမှာစုတောင်းတော့မှုကြတယ် เนาะคุณน่ะตรงน่ะตองวีลาสรอจีโลโซยเอ้อน่ะยกกระโดดขึ้นไปอ่ะบาโลอีโลมาฆานาอสรอจีโลโซแล้วสุตองมาดาเวสุตองเนี่ยปู่โกเรียตองเนี่ยสุเปโกโลเตยา 5 บาไล่นาจินต้องยินตองเนี่ยสุเปมั้ยだจังโซไล่บาตระตีละตุฏฐสาฆาตีละตุฏฐสาฆา
Pinya daya ngava sova. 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 Pinya daya ngava Alloku le lo mye lo se Nauka su tau lanyang man se Di su ve manwe ya nai be Dadana khe lupje jong la Nyango usi su nyi bantwa Makausu dao makau tandara Kudi lue kube kanyama Hezi dobe yanda mobo dina hisaba dito Dina dabe duke yandu zena eita dominino Bodina arada su dayambu gaitu naimemi korema payashili Ahidavati dotankarai baya pyapya tada tikayusu yehoja ato Ayandamo ridu mala devilo kosu ade Amasu tauma kauntantaralu ami bidare damakata didanarom yako Mimiyangadi didi do du dengadagamadi Dide maze jinjan nai yavare iyane vye Kaungzwama dwe hocharo muge bavibi Tena todo sivu Tamadana, Tamadawana, Pawana, Maya, Bonya, Gria, Guru, Tujau, Tabi, Jimmy, Oto, Loto, Gondo, Sana, Diana, Yaula, Pawnya, Swadodi, Eda, the Menino, Mimiro, Adi, Aloysia, Dauda, Ado, Eda, Mingala, Jedi, Javiadoni, Pizonia, Goni, Pivi, Dugayan, Du, Yenega, San, Neva, Yogyadi, Boa, Dying, Ao, Sanjuan-la-yue, Dadawa amya Nadu ale Yanya vadi Emya vedi Nyadwe dadu Kose do Yura Mujava Gola Adu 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 Alo Daja Damya Amya Amya Amya, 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 Amya,